အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့မြန်မာပလက်ဖောင်းပရိသတ်တွေအတွက်ဒီတစ်ပတ် knowledge bank အစီအစဉ်ကနေကမ္ဘာအမြန်ဆုံးပြိုင်ကားတွေအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဘလောက်ထိမြန်ပြီးဘလို့ကြောင့်ကမ္ဘာအမြန်ဆုံးလို့ပြောရတာလဲဆိုတာကိုသိရှိနိုင်စေဖို့ဒီဗီဒီယိုလေးကိုအဆုံးအထိဆက်ကြည့်ပေးဖို့ကျွန်တော်ဖိတ်ခေါ်ပါရစေခင်ဗျာပြိုင်ကားတွေဆိုတဲ့နေရာမှာသူတို့ပြိုင်တဲ့ပြိုင်ပွဲရဲ့စီမင်းစည်းကမ်းတိုင်းအကွာအဝေးနည်းနည်းလေးပြိုင်တာလည်းရှိသလိုအကွာအဝေးတွေအများကြီးနဲ့အပတ်ရည်များများနဲ့ပြိုင်ကြတာလည်းရှိပါတယ်အခုပြောပြချင်တဲ့အများဆုံးကားကတော့ Top Fuel Racing လို့ခေါ်တဲ့အကွာအဝေးတူတူလေးမှာအမြန်နှုံးအများဆုံးနဲ့မောင်းတဲ့ပွဲမှာပြိုင်တဲ့ကားအကြောင်းပါပဲမြင်းမြောင်တက်တဲ့အတိုင်းပေတထောင်လောက်အထိပဲရှည်တဲ့လမ်းပေါ်မှာအမြန်မောင်းတဲ့ကားတွေပါအဲ့ဒီကားတွေကိုတော့ Top Fuel Dragster လို့ခေါ်ပါတယ်ကားရဲ့တိဆောက်ထားတဲ့ပုံစံကအထူးပြုလုပ်ဖန်တီးထားတာဖြစ်ပါတယ်အချားပြိုင်ကားတွေနဲ့ပုံစံမတူပဲနောက်ဘိန်းနှလုံးကိုအကြီးနဲ့အရှိဘိန်းသေးသေးလေးကိုအရှိထွက်ပြီးတိဆောက်ထားတာဖြစ်ပါတယ်ဘေးအကြီးနှလုံးကိုလည်းတာယာအမားကိုမတုံးထားဘဲနဲ့တာယာပြော့ပြော့လေးနဲ့အထူးပြုလုပ်ဖန်တီးထားတာပါအင်ဂျင်ကိုလည်းသူ့အတွက်တီးတန့်တိဆောက်ထားတဲ့အင်ဂျင်ကိုအသုံးပြုထားတာဖြစ်ပါတယ် Dragster တွေကသတ်မှတ်ထားတဲ့အကွာအဝေးအတွင်းမှာပဲအများဆုံးမောင်းနေနိုင်တဲ့ကားကအနိုင်ရတာကြောင့်မလို့ချက်ချင်းပေါက်ကွဲအားပြင်းထန်ပြီးလိုချင်တဲ့အမြန်နှုံရဖို့အတွက်လိုအပ်ပါတယ်။အဲ့ဒီအတွက်စီတန်းမှာနိုက်ထရိုမီသိန်း60ရာခိုင်နှုန်းနဲ့မီသနောကိုအသုံးပြုထားတာဖြစ်ပါတယ်။ရိုးရိုးစီထက်ပေါက်ကွဲအား9ဆကျော်မြင့်မအောင်လုပ်ပေးနိုင်တဲ့အတွက်အင်ဂျင်ပေါက်ကွဲမှုများပြီးပါဝါလည်းအများကြီးထုတ်ပေးနိုင်တာပါ။အင်ဂျင်ကနေ 11,000 horse power ထိထုတ်ပေးနိုင်တာပါ။အမြန်ဆုံး Dragster က2019တုန်းက Las Vegas မှာကျင်းပခဲ့တဲ့ပွဲမှာ Brittany Force မောင်းနေခဲ့တဲ့ Dragster ပါအဲ့ဒီတုန်းကပြိုင်ပွဲကို 3.65 စက္ကန့်တည်းနဲ့တနာရီကိုကီလိုမီတာ 544.23 နဲ့ပန်းဝင်နိုင်ခဲ့တာပါဒီလောက်အမြန်နှုန်းကတော်တော်မြန်တဲ့အမြန်နှုန်းဖြစ်တာကြောင့်မို့လို့အနီးအနားမှာရှိတဲ့သူတွေကိုနားစီထိခိုက်မှာဆိုးတာကြောင့်နားအဆို့တွေတက်ခိုင်းထားရတဲ့တစ်ထိဖြစ်ပါတယ်လာအားပေးတဲ့သူတွေဒိုင်းတွေကိုပွဲမစခင်မှာနှကြက်တက်ထားကြဖို့အသည့်ပေးပြီးမှပွဲကိုစကြရတာဖြစ်ပါတယ်အင်းရင်တန်ကတော့တော်တော်ပောက်ကွဲတန်ထွက်နေမှာအမှန်ပါနောက်ထပ်ကားတစ်စီးကတော့အင်္ဂလန်မှာရှိတဲ့ကားပါဖြစ်ပါတယ်။ဂျက်ကားမျိုးစားဖြစ်ပြီးတော့အတန်ထက်တောင်မြန်အောင်မောင်းနေနိုင်ပါတယ်။ကားရဲ့ဒီဇိုင်းပုံစံကအမှတ်တမဲ့ကြည့်လိုက်ရင်ဂျက်လင်ရင်တစ်စီးလို့ထင်မိကြမှာပါ။အဲ့ဒီကားကိုတော့ Trust Supersonic ကားလို့ခေါ်ပါတယ်။စီကုံတာကိုကြောက်တတ်တဲ့သူတွေအတွက်တော့ဒီကားကလုံးဝလမ်းဖြန့်သွားစေမှာပါ။တစ်စက္ကန့်အတွင်းမှာတင်18ဂါလန်လောက်ကုန်ပါတယ်။ကားက54ပေရှည်ပြီးတော့12ပေကျဲရှိနေတာပါအလေးချိန်က10တန်လောက်ပဲဆိုတော့အရန်ကြီးလေးတဲ့အထဲမှာမပါပါဘူးသူ့မှာတုံးထားတဲ့ agent က F4 တိုက်လေရင်မှာတုံးထားတဲ့ jet engine နှလုံးကိုအသုံးပြုထားတာကြောင့်မို့လို့16စက္ကန့်အတွင်းမှာနဲ့တနာရီကိုကီလိုမီတာ1000လောက်ထိမောင်းလို့ရတာပါမြေပြင်ပေါ်မှာအတန်ထက်မြန်အောင်မောင်းနေနိုင်တဲ့ကားလို့ပြောရမှာပဲဖြစ်ပါတယ်ကျွန်တော်တို့ကြာဘူးနေကြဖြစ်တဲ့ Formula 1ကားပြိုင်ပွဲကကားတွေတဲ့3စနီးပါးမြန်တယ်လို့မြင်းကောင်ရီကအစ100လောက်ထိကိုကွာပါတယ်အများဆုံးမောင်းနေနိုင်ခဲ့တာက1998အော်တိုဗာလာမှာ Trust SSC ကားကို Andy Green ကမောင်းနေခဲ့ပြီးတော့တနာရီကို1223ကီလိုမီတာထိမောင်းနေနိုင်ခဲ့တာပါလက်ရှိအချိန်မှာတော့အဲ့ဒီ Trust SSC ကိုအင်္ဂလန်မှာရှိတဲ့ကားပြားတိုက်မှာပြသထားရှိပါတယ်တွားပြီးကြည့်ကြတဲ့သူတွေက 4D Motion Simulator နဲ့ Green နေရာမှာနေပြီးအဲ့ဒီတုန်းကမောင်းနေခဲ့တဲ့အမြန်နှုံးအတိုင်းခံစားလို့ရမှာဖြစ်ပါတယ်လက်ရှိအမြန်ဆုံးလို့သတ်မှတ်ထားတဲ့ Truck SSC ရဲ့အမြန်နှုံးကိုချိုးဖြတ်နိုင်ဖို့အတွက်ပြုလုပ်ဖန်တီးနေတဲ့ကားကတော့ Blockhawk SSC ပါ Blockhawk ကိုအမျိုးမျိုးပြင်ဆင်မှုတွေပြုလုပ်နေပြီးအကောင်းဆုံးတွေကိုအသုံးပြုထားပါတယ်2018ခုနှစ်က New Quill Racing မှာ Blockhawk ရဲ့အမြန်နှုံးကတနာရီကို320ကီလိုမီတာထိပဲရှိသေးတာပါပြင်ဆင်မှုတွေတေချာပြုလုပ်နေတဲ့ဒီကားဟာငွေကြေးအခက်အခဲတွေကြောင့်ခဏရပ်နားခဲ့ရပေမဲ့များစွာသောစပွန်ဆာတွေကနေဒီကားကိုဆက်လက်ပြီးအမြန်နှုံးမြင့်တင်နိုင်ဖို့ကူညီပေးခဲ့ကြပါတယ်ဘီးကိုလည်းအလူမီနီယံဘီးကိုအသုံးပြုထားပါတယ်အရင်တင်ထားတဲ့ Truck SSC ကိုချိုးဖြတ်နိုင်ဖို့အတွက် Gale, Jaguar, Land Rover, Rolls, Rolls-Royce စတဲ့နာမည်ကြီးကားကုမ္ပဏီတွေက EJ200 Rolls-Royce Jet Engine နဲ့ SSC Jet Power ရရှိအောင်ပြုလုပ်ခဲ့ကြပါတယ်လက်ရှိမှာဒီကားကအကုန်ဆောက်လုပ်ပြီးစီးသွားပေမဲ့အမြန်နှုံးကမဆန်းရသေးတာမို့လို့ Truck SSC ထက်မြန်တယ်ဆိုတာကိုတော့မပြောနိုင်သေးပါဘူးဒါပေမဲ့ဒီကားရဲ့ဆန်ချိန်က Truck SSC ကိုချိုးဖို့ပဲမဟုတ်ဘဲနဲ့တနာရီကို1600ကီလိုမီတာအထိသွားနိုင်ဖို့အတွက်ခန့်မှန်းထားတာဖြစ်ပါတယ်။တကယ်လက်တွေ့စမ်းသပ်မှုမှာသူပြောသလိုမောင်းနှင်နိုင်မယ်ဆိုရင်တော့ကမ္ဘာအမြန်ဆုံးကားနေရာကို
Blocked Hot SSC ကပြောင်းလဲနိုင်မှာပဲဖြစ်ပါတယ်အခုပြောပြသွားတဲ့ကားတွေကရှာဖွေလို့ရတဲ့အချက်လက်တွေကိုစုဆောင်ပြီးပေါ်ပြပေးရတာကြောင့်မလို့အမှားရင်းတွေပါသွားခဲ့ရင်နားလည်ပေးကြပါလို့ကျွန်တော်ကမြစ်တာရက်ခန့်အပ်ပါတယ်ခင်ဗျာမြန်မာပလက်ဖောင်းပရိသတ်တွေအတွက်ဗဟုသုတရရှိစေမဲ့အကြောင်းအရာမျိုးစုံကိုတင်ဆက်ပေးနေတဲ့ Knowledge Bank အစီအစဉ်ကိုအပတ်စဉ်တိုင်းမှာတင်ဆက်ပေးနေတာကြောင့်မလို့စောင့်မျှော်ကြည့်ရှုဖို့ကျွန်တော်ဖိတ်ခေါ်လိုက်ပါစေခင်ဗျာကြည့်ရှုနေကြတဲ့ပရိသတ်တွေအားလုံးပဲကျမ်းမာချမ်းသာသောမိသားစုဘဝကိုထာဝရပိုင်ဆိုင်နိုင်ကြပါစေလို့ကျွန်တော်မေတ္တာဆုမွန်ပို့သပါပါတယ်ခင်ဗျာ